မာနိုင်ငံတဝိုင်းလုံးတွေရှိကြကုန်သောမိဘပြည်သူများခင်ဗျာယခုဆိုရင်အကြမ်းဖက်စစ်ကောင်စီဟာသူတို့ရဲ့စစ်ကြုံပညာရေးစနစ်ဆိုးကြီးကိုအသက်သွင်းဖို့အတွက်ခြေငယ်ပညာကျောင်းများကိုဖွင့်လှစ်ဖို့အစောင်းကိုပြင်ဆင်နေပါပြီ
မြန်မာနိုင်ငံတဝိုင်းလုံးတွင်ရှိကြကုန်သောမိဘပြည်သူများခင်ဗျာယခုဆိုရင်အကြမ်းဖက်စစ်ကောင်စီဟာသူတို့ရဲ့စစ်ကြုံပညာရေးစနစ်ဆိုးကြီးကိုအသက်သွင်းဖို့အတွက်အချိန်ငယ်ပညာကျောင်းများကိုဖွင့်လှစ်ဖို့အစောင်းကိုပြင်ဆင်နေပါပြီ။ထို့ဖြစ်ပါ၍မိဘပြည်သူများအနေဖြင့်မိမိနိုင်ငံအရေးကိုမိမိကသာကဲတင်နိုင်မှာဖြစ်ပါတယ်။ CDM မလုပ်ဘဲနဲ့စစ်ကြုံပညာရေးစနစ်ကိုအသက်သွင်းဖို့ကြိုးစားနေတဲ့တစ္ဆေပေါက်လောက်ကဆရာဆရာမတွေဟာကိစ္စဆက်ကျူရှင်တွေတင်ပြီးမိကုန်းရောင်းစားနေကြသူတွေဖြစ်တယ်။ထို့ကဲ့သို့အချင်းစာရိတ်တရုံညံလာတဲ့တစ္ဆေပေါက်လောက်ကဆရာဆရာမတွေတင်တဲ့ကျောင်းမှာကျောင်းမအပ်ဖဲကျောင်းပြတ်ကြဖို့အတွက်အညွညွမြတ်တာရက်ခတိုက်တွန်းလိုပါတယ်။ရေတော်ဘုံအောင်ရမီအောင်ရမီရေတော်ဘုံအောင်ရမီအောင်ရမီစစ်အာဏာရှင်စနစ်ကျဆုံးပါလေကျဆုံးပါလေစစ်အာဏာရှင်စနစ်ကျဆုံးပါလေကျဆုံးပါလေစီရီယံမှာပါဝင်ကြတဲ့ဝန်တန်းတို့ရေနောက်ဆုံးဖို့ကြိုးစားရင်းနဲ့အာတင်ထားပါဒီနေ့တော့ကြိုးစားရချောရလာမှာပါစီရီယံမှာမပါဝင်သေးတဲ့ဝန်တန်းတချို့ကိုစီရီယံမှာပါဝင်ကြဖို့တောင်းဆိုပါတယ်နာကဘဝလာပါဖို့ရေလုံနေတာပါအာနာရှင်ကောင်းစားဖို့တမလို့ဆောင်ပါနဲ့နိုင်ငံတော်ကောင်းစားရည်သွဲရှိကိုရှူပါဟာတောင်းမှမရစေမရစေပါနဲ့မြို့လေးနေစေသမလာကြီးဦးဝင်းမြင့်သမလာကြီး
်